ဒါပေမဲ့ရွေးကောက်ပွဲဆိုင်ရာမတမာမှုတွေမဲဆွယ်စည်းရုံးပွဲတွေကိုဟန်တာနောက်ဆက်ခံရတာတွေဟာအခုချိန်ထိဆက်ဖြစ်နေဆက်ဖြစ်သေးပြီးဒီအခြေအနေတွေဟာဒီမိုကရေစီနှီးကြရွေးကောက်ပွဲတရားဖြစ်ဖို့လားလာကိုကြော်လွန်နေတယ်လို့မြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်ဆန်းစုကြည်ကပြောလိုက်ပါတယ်ဒါပေမဲ့လေဒီမိုကရေစီနှီးကြရွေးကောက်ပွဲဆိုတာပြည်သူလူထုကလူကျင်တဲ့ကိစ္စဖြစ်တဲ့အတ
ဒီကနေ့ကျွန်တော်တို့ရဲ့ဒီအခြေအနေကိုပြောပြပါမယ်ဆိုတော့ကျွန်တော်တို့ရဲ့ဒီအခြေအနေကိုပြောပြပါမယ်ဆိုတော့ကျွန်တော်တို့ရဲ့ဒီအခြေအနေကိုပြောပြပါမယ်ဆိုတော့ကျွန်တော်တို့ရဲ့ဒီအခြေအနေကိုပြောပြပါမယ်ဆိုတော့ကျွန်တော်တို့ရဲ့ဒီအခြေအနေကိုပြောပြပါမယ်ဆိုတော့ကျွန်တော်တို့ရဲ့ဒီအခြေအနေကိုပြောပြပါမယ်ဆိုတော့ကျွန်တော်တို့ရဲ့ဒီအခြေအနေကိုပြောပြပါမယ်ဆိုတော့ကျွန်တော်တို့
ဟိုမိရမိကုန်းနေဖြည့်ခြင်းလို့ရှင်ချက်ချင်းဖျားပလိုက်ဒါလည်းတကယ်တော့ကောင်းတာကျွန်မရအဲနောက်ပြီးတော့လုံချုံရေးနဲ့ပတ်သက်လို့ကတော့လုံချုံရေးကတော့ကျွန်မလုံးဝမစိုးရိမ်ပါဘူးကျွန်မတို့ရဲ့ပြည်သူတွေရဲ့အကြမ်းမှာကျွန်မလုံချုံပါတယ်အဲ့တော့ပြည်သူတွေအနေနဲ့လည်းဒီလုံချုံရေးနဲ့ပတ်သက်လို့စိတ်မပူဘူးပဲကျွန်မပြောချင်ပါတယ်ဒီပြုပင်ပြောင်းလဲရေးနဲ့ပတ်သက်လို့တော့အာကျွန်မတို့
ဒီကျင်းနဲ့တတ်နိုင်မြတ်လုပ်မယ်ဆိုတဲ့စိတ်ဓာတ်ရှိတယ်ဆိုတော့မြင်ရပါလိမ့်မယ်အဲ့ဒါဆိုလို့ရှိရင်လုံလောက်ပါတယ်တရားရာဂိုင်းလုံးတော့အာမခံချက်မရှိဘူးဆိုတော့ကျွန်တော်တို့အားလုံးသိပါတယ်ဒီတိုင်းဒီမှာပြည့်ပြည့်နေခဲ့တာတွေဟာဒီမိုကရေစီနိုင်ငံယူကောက်ပွဲတစ်ခုအတွက်လက်ခံနိုင်ပွဲဟာအခြေအနေတဲ့ကြောက်လို့နေပါတယ်တမားတို့ကတော့ရှေ့ဆက်ဆော့ဖို့တန်ဖိုးတန်ချထား
နိုင်ငံတကာကလိလာချောင်းကြီးတွေတက်ရောက်နားထောင်ခဲ့ပြီးသူတို့အနေနဲ့ယူကော့ပွဲမတိုင်ခင်ဖြစ်ပျက်နေတာတွေကိုလည်းထက်သွင်းစဉ်းစားလိမ့်မယ်လို့မျှော်လင့်ကြောင်းကောင်းဆန်းစုကြီးကပြောပါတယ် If we take into consideration what has been going on for the last couple of years, ဒါပေမဲ့လည်းဒီအထက်တောင်းတော့သူတို့လုံနေတာကနေသွေးပြီးသွားမှာမဟုတ်ဘူးဆိုတဲ့သဘောပြောဆိုခဲ့ပါတယ်။အနေနဲ့ပြည်မှန်နွမ်းတဲ့နေသေးကုန်ရတဲ့ဒေါ်ဆန်းစုကြည်ဟာပြည်တွင်းပြည်ပဒရင်တော့တွင်မိသားသမျှအကြောင်းအရာပေါင်းစုကိုတနအာရီခွဲကျော်ကြာဖြေကြားသွားပါတယ်။ ဒါအပြင်မြိတ်ဒေသခီးစဉ်အတွင်းမကြမ်းမမှာဖြစ်လို့ပြန်လာခဲ့ရပြီးတဲ့နောက်ပထမဆုံးလှုပ်တဲ့သတင်းစာရှင်းလင်းပွဲလည်းဖြစ်ပါတယ်။မလ၃၁ရက်နေ့ညမှာတော့ဒေါ်ဆန်းစုကြည်ဟာကော်မူးမြို့မှာညသွားအိပ်ပြီးအေဘီလာတရရဲ့ရွေးကောက်ပွဲနေ့မှာတော့မဲယုံချို့ကိုသွားရောက်လိလာကြည့်ရှိမှာဖြစ်ပါတယ်ခင်ဗျာ။ကျွန်တော်ကြော်ကြော်သိမ်းပါရန်ကုန်မြို့ကနေသတင်းပို့တာပါ။